မင်္ဂလာပါရှင်မေလာ9ရက်နေ့အတွက်မိုးလေဝသအခြေအနေတွေကိုကျွန်မလွန်မောင်းကတင်ဆက်ပေးသွားမှာပါရှင်မေလာ9ရက်နေ့မနက်7:00နာရီအချိန်မှာကယ်ပါနာဝမ်ဂျူရူကနေပြီးတော့တိုင်းတာပေးကျဲအရာဆိုရင်တော့ကပလီပင်လယ်ပင်နဲ့ပင်္ဂလာပင်လယ်အော်တောင်ပိုင်းမှာဆိုရင်တိမ်အသင့်အတင်ဖြစ်ထွန်းနေပြီးတော့ကြံပင်္ဂလာပင်လယ်အော်မှာဆိုရင်တော့တိမ်အနှင်းငယ်ဖြစ်ထွန်းနေပါရှင် အခုဆက်လက်ပြီးတော့မေလာ10ရက်နေ့အတွက်မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြမပင်လယ်ပင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကမ်းရိုးတန်းရှောင်းနဲ့ကမ်းလွန်ပင်လယ်ပင်မှာဆိုရင်တော့လှိုင်းအနှင်းငယ်သာရှိနေပါတယ်ရှင်။လှိုင်းအမြင့်ပေးကတော့တဘေးကနေပြီးတော့နှစ်ဘေးလောက်ထိရှိနေပါတယ်။လေတက်ခတ်နိုင်မှုအခြေအနေခန့်မှန်းချက်တွေအနေနဲ့ကတော့ ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာဆိုရင်တော့25ဒီဂရီစင်တီဂရိတ်ကနေပြီးတော့30ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်ရှင့်။ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ရှမ်းပြည်နယ်မြောက်ပိုင်း၊ရှမ်းပြည်နယ်အရှေ့ပိုင်း၊စကိုင်းတိုင်းအထက်ပိုင်းတို့မှာဆိုရင်တော့32ဒီဂရီစင်တီဂရိတ်ကနေပြီးတော့35ဒီဂရီစင်တီဂရိတ်လောက်ရှိနေပါတယ်။ကြံဒေသတွေမှာဆိုရင်တော့36ဒီဂရီစင်တီဂရိတ်
ဒီနေ့ရောက်ကပြည့်စည်းတွေကိုအသုံးပြုပြီးတော့မှဆိုတော့ဒီခဲလုံရောင်ကြီးတိုက်ရိုက်မထိတွေ့စေဖို့အတွက်ကိုနေရောင်ကလိုရှင်လိန်တာဖြစ်ဖြစ်တနခါကြိုက်တဲ့မယ်ဆိုတော့တနခါလိန်တာဖြစ်ဖြစ်အင်းလက်ရှိ ထီအုတ်ထုတ်နေကမျက်မှန်အစာဖြစ်သဖြင့်ပေါ့နော်ဒီနေ့ရောက်ကပြည့်စည်တွေကိုအသုံးပြုပြီးတော့မှာပဲအပြင်ကိုထွက်ကြဖို့အတွက်ကိုလည်းတိပေးကြပါရစေ။မိုးရွာသောနိုင်မှုအခြေအနေခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်ချင်းပြည်နယ်စကိုင်းပြည်နယ်စကိုင်းနိုင်အထက်ပိုင်းနဲ့တန်းလိုက်တိုင်းတို့မှာဆိုတော့နေရာကွာကြမှုတစ်ကြုံရွာသောနိုင်ပြီးတော့ကြံဒေသတွေမှာဆိုရင်တော့တိမ်အသင့်အတစ်ဖြစ်ထွန်
Nebirone Nidway Masano, a mere zone Bujinga Lizzy degree centigrade, a nezon Bujingaro, Nasachap degree centigrade Lashina Mare, then a thin attempt Piton Nibiro, Mojua put the Jamu Jagaino and Niaro, Tonsa Yagano Lashina Marache. Did the balloon to Nebirone Nidway Masano, a mere apino Tayana Mare? Jangomun at Nidway Masano, a mere zone Bujingaro, Lizzy degree centigrade, a nezon Bujingaro, Nasanga degree centigrade Lashina Mare. Then a thin tip, piton and bureau, Mojua boot, the Jamu Jagano and Niaro, Tonsa Yagano Lopeshi name Marishi. Did the balloon dress, Jagamun and Nidway Masson and Mia Apino Tayana Marishi? Manali Munet and Nidway Dragaro, Mizo Bujangaro, Lizzy degrees in the great, Nazo Bujangaro, Nasanga degrees in the great Lashi name Marishi. Then a thin tip, piton and bureau, Mojua boot, the Jamu Jagano and Niaro, Tonsa Yagano Lopeshi name Mare, Manali Masson and Mia Apino Tayana Marishi. Salapiro, Pinna Tiny Tajimia, to a Muluota Achini, Kamanja, Dulaton, and Disappear Dong Mapi Parishing. Tissue applicator, I dread Jesus de Marishing.